Hello မင်္ဂလာပါဒီဗီဒီယိုမှာကျွန်တော်တို့လေ့လာရမယ့်အကြောင်းကတော့ကျွန်တော်တို့ဒီ adjective ပေါ့နော် adjective အကြောင်းဖြစ်ပါတယ်ဆိုတော့ adjective ကလည်းကျွန်တော်တို့အရေးကြီးတဲ့ဒီဝါစင်ကပေါ့နော်အရေးကြီးတဲ့ဒီ speech part of speech ဖြစ်ပါတယ်အရေးကြီးတဲ့စိတ်ပိုင်းပေါ့ဆိုတော့ adjective ကိုမှတ်ထားတဲ့အခါမှာကျွန်တော်တို့adjective အမျိုးအစားတွေတော့အများကြီးရှိတယ်ပေါ့နော်ဒါမဲ့ကျွန်တော်တို့အဓိကမှတ်ထားရမှာကဒီလိုမျိုးပုံစံမှတ်ထားလို့ရှိရင်ရပါပြီဆိုတော့ adjective ဆိုတာနာမဝိသေသနဆိုတော့ဒါနာမဝိသေသနဆိုတာတရားစကားလုံးပေါ့နော်မြန်မာတရားစကားလုံးပေါ့adjective ဆိုတာအမည်ကိုအထူးပြုတယ်နော်အမည်ကိုအထူးပြုတဲ့စကားလုံးဖြစ်ပါတယ်ဥပမာနာမဝိသေသနဒီအမည်ကိုအထူးပြုတဲ့စကားလုံးဖြစ်တယ်noun ရဲ့ရှေ့မှာရှိတယ်เนาะအမည်ကိုအထူးပြုတဲ့အတွက်ကြောင့်မလို့သူက noun ရဲ့ရှေ့အမည်ရဲ့ရှေ့မှာရှိပါတယ်အမည်ကိုအရှေ့ကနေပဲအထူးပြုအနောက်ကနေပဲအထူးပြုဒါ adjective ပဲအလုပ်တာပေါ့เนาะသူအလုပ်တယ်ဒါမဲ့အခုဒီ adjective ဆိုတဲ့ဒီ adjective တစ်လုံးသေးပေါ့เนาะဒါကြတော့noun ရဲ့ရှေ့မှာရှိတယ်အကူကရိယာရဲ့နောက်မှာရှိတယ်အကူကရိယာဆိုတာက verb to be ရဲ့နောက်မှာရှိတာပေါ့เนาะ verb to be ရဲ့နောက်မှာဒီမှာအကူကရိယာရဲ့နောက်မှာဆိုတာထက်တဲ့ verb to be ရဲ့အနောက်မှာရှိတယ် am is are was were เนาะ beingသူတို့ရဲ့နောက်မှာရှိပါတယ်ဒါကသူရဲ့နေရာပေါ့เนาะဆိုတော့ဒီ adjective ကိုကျွန်တော်တို့ဘယ်လိုမှထားမလဲဆိုတော့ adjective ကဘာတွေဖော်ပြတယ်လဲဆိုတော့အရေးအတွက်ပမာဏပိုင်ဆိုင်မှုခွဲဝေမှုဒါတွေကိုဖော်ပြတာဖြစ်ပါတယ်ဆိုတော့အရေးတွေးဆိုရင် noun ရဲ့အရေးတွေးbig fat ugly ပေါ့နော် big အဲ့ဒီ noun ကဘယ်လိုမျိုးအရေးသွေးရှိလဲ big နော် fat ugly ပါညာညာပေါ့နော်အရေးအတွက် noun ဘယ်နှခုလဲအဲ့ဒီအမည်ဘယ်နှခုလဲဆိုတော့ one pen 2 pencil နော် the first boy နော်ပထမအဆုံးကောင်လေးပေါ့နော်အဲ့လိုမျိုးပေါ့ 1 2 little ပမာဏဘယ်လောက်လဲပမာဏဆိုလို့ရှိရင် liter အနည်းငယ်အချို့เนาะ any လည်းအချို့ပဲเนาะ some any ဆိုပြီးပမာဏကိုဖော်ပြတာဒါပမာဏဆိုတာကတော့ကျွန်တော်ရည်တွက်လို့မရတဲ့အနေထားပဲเนาะကျွန်တော်မြန်မာလို့ဆိုလို့ဆိုတာရည်တွက်လို့မရတယ်ပေါ့အနည်းငယ်တို့အချို့လို့ဆိုလို့ဆိုတာမရည်တွက်ပဲနဲ့เนาะဒါပမာဏအတိအကျမဟုတ်ဘူးเนาะဟုတ်ပြီပိုင်ဆိုင်မှုဒါတော့ကြောင့်ရှင်းပါတယ်เนาะ pronoun မှာလည်းကျွန်တော်တို့တည်ပြီးပြီ my hisဟာတော့เนาะဒါတိကျတဲ့ adjective တွေပေါ့เนาะ each ခွဲဝေမှု either every เนาะအဲ့ဒါကြောင့်ဒီ adjective ကိုမှတ်ထားတဲ့အခါမှာကျွန်တော်အရေးတွက်ပမာဏပိုင်ဆိုင်မှုခွဲဝေမှုတွေကိုဖော်ပြတဲ့စကားလုံးဖြစ်တယ်ဘဒုရဲ့အရေးတွက်လဲဘဒုရဲ့အရေးတွေးလဲဘဒုရဲ့ပမာဏလဲဘဒုရဲ့ပိုင်ဆိုင်မှုလဲဘဒုရဲ့ခွဲဝေမှုလဲဆိုတော့အမည်ရဲ့ပေါ့เนาะအဲ့ဒီရှေ့အမည်ထည့်လိုက်ပြီဆိုလို့ရှင်ဒါအဲ့ဒီအမည်ရဲ့အရေးတွက်ပမာဏပိုင်ဆိုင်မှုခွဲဝေမှုကိုဖော်ပြတဲ့စကားလုံးဆိုပြီးတော့မှတ်ထားရမယ်အဲ့တော့ထပ်ပြီးမှပြောရမယ်ဆိုရင် adjective ဆိုတာ noun ကိုအထူးပြုတဲ့စကားလုံးဖြစ်တယ်နံပါတ်1ချက်ကတော့ noun ရဲ့ရှေ့မှာရှိတယ်သုံးတယ် verb to be ရဲ့အနောက်မှာသုံးတယ်နောက်ထပ်အချက်ကဒီ adjective ဆိုတာကကျတော့ကျွန်တော်တို့ဒီအရေးတွက်ပမာဏပိုင်ဆိုင်မှုခွဲဝေမှုတွေကိုဖော်ပြတဲ့စကားလုံးဖြစ်တယ်เนาะအမည်ရဲ့ဒီအရေးတွေးတွေအမည်ရဲ့အရေးအတွက်ပမာဏပိုင်ဆိုင်မှုတွေကိုဖော်ပြတဲ့စကားလုံးဖြစ်ပါတယ်ဆိုတော့ဒါကတော့မှတ်ထားတာပေါ့เนาะဒါအတူချုံအနည်းချုပ်မှတ်ထားတာပေါ့เนาะဟုတ်ပြီဒီ adjective အမျိုးအစားဘယ်လောက်ရှိသလဲဆိုတော့ကျွန်တော်တို့လည်းနည်းနည်းတော့เนาะတည်တင်တာပေါ့เนาะအဲ့ဒါကြောင့်ကြည့်လိုက်ရအောင်quantitative adjective เนาะပမာဏเนาะဒီအနည်းချုပ်မှာပါပြီးပြီเนาะ descriptiveဒါဖော်ပြတာပေါ့နော် descriptive ဒါအရေးတွေးပေါ့နော်ကျွန်တော်တို့ဒီအနည်းချုပ်မှာဆိုလို့ရှိရင်ဒါအရေးတွေးလို့ကျွန်တော်မှတ်လိုက်တယ်နော် proper adjective ဆိုတာနာမည်နဲ့ပေါ့နော် possessive adjective ရှိတယ် demonstrative adjective ရှိတယ် demonstrative ဆိုတာကညွှန်ပြတဲ့ adjective ပေါ့နော်ဒီမှာဒီအင်ဂျီတို့ဟိုအင်ဂျီတို့အဲ့လိုမျိုးပေါ့နော်အနာမည်ရဲ့တွဲတုံးတယ်ဒီမှာဒါလည်းကျတော့ pronoun နဲ့လည်း pronoun လည်းဖြစ်တယ် pronoun နဲ့ adjective ဘယ်လိုခွဲခြားထားမလဲဆိုတော့pronoun ဆိုရင်သူတစ်လုံးထဲရှိတယ် adjective ဆိုရင် noun နဲ့တွဲတယ်အဲ့လိုမျိုးမှတ်ထားလိုက်ရင် adjective နဲ့ pronoun ကရှင်းသွားပြီ
distributive adjective interrogative distributive เนาะဒါခွဲဝေမှုเนาะကျွန်တော်တို့မှထားလိုက်ပြီ interrogative ဆိုတာအမေเนาะ which why what who whose เนาะ indefinite เนาะမတိကျတဲ့ဟာတွေเนาะဒါပမာဏလို့ကျွန်တော်တို့မှတ်လိုက်เนาะဒါကတော့ some တို့ several တို့ a few တို့တိကျတဲ့ဒါကြတော့ article ပေါ့เนาะ article လည်း adjective ထဲမှာပါတယ်သူက noun ရဲ့ရှေ့မှာရှိတယ်ဆိုတော့เนาะa boy an apple ပေါ့เนาะ the apple ဒါမျိုးပေါ့ compound adjective ဆိုတာကျတော့ဒီစကားလုံးနှလုံးပေါ့เนาะဒီမှာ၃လုံးเนาะအဲ့လိုမျိုး broken down 8 foot long ပေါ့10ပေရှည်တဲ့10ပေရှည်တော့8 foot long street 10ပေရှည်တော့လမ်းအဲ့လိုမျိုးပေါ့เนาะ ordinal or sequence adjective တော့ start fit 9 first second ဆိုတဲ့ဟာမျိုးအဲ့လိုမျိုးဖြစ်ပါတယ်အဲ့ဆိုဒါတွေကိုကျွန်တော်တို့ပြန်အတိစိတ်ပြန်ကြည့်ရအောင်ဒါကြတော့ quantitative adjective ပေါ့နော်ပမာဏပြနော် so we only have a few cookie left နော်နည်းနည်းပဲကြံတော့တယ်ပေါ့နော် several student ဒါတွေဟုတ်ပြီဒါဆိုရှင်ဒီမှာကြည့်very little much little a little a large quantity of a large amount of a great deal of a bit a few နော်ဒါတွေအားလုံးsolution quantitative adjective ဖြစ်ပါတယ်နောက်တစ်ခါ descriptive adorable เนาะဒါအရေးတွေးပြတာပေါ့เนาะချစ်စရာကောင်းတော့မျက်နှာဖွယ်ကောင်းတော့ပေါ့เนาะ adorable alive angry annoying busy เนาะအလုပ်များတော့ calm careful charming cheerful clean clear clever clumsy dangerous dark defense delightful difficult disgusting เนาะ distinct eager ဒါတွေဟာဆိုလို့ရှိရင်ဒါကျွန်တော်တို့အနည်းချုပ်မှတ်ထားတဲ့နေရာမှာတော့ဒါဟိုဆိုတော့ကျွန်တော်တို့အရေးတွေးလို့ကျွန်တော်မှတ်လိုက်ပြီเนาะဟုတ်ပြီနောက်တစ်ခါကျွန်တော်တို့ဒီ proper adjective ဆိုဘယ်လိုလဲဆိုတော့ proper adjective ကကျတော့ the new Japanese dumpling are the best proper adjective နာမည်ပေါ့เนาะနာမည် wings era Belgium chocolate เนาะChristian music Japanese paper Christian music Japanese paper British life เนาะ British life အဲ့လိုမျိုးပေါ့เนาะနာမည်ကိုအမည်ကို noun နဲ့အမည်ကို adjective လို့သုံးထားတာပေါ့เนาะအမည်ကို adjective လို့သုံးထားတာ noun ကို adjective လို့သုံးထားတဲ့ဒီစကားလုံးတွေပေါ့เนาะဒါကို proper adjective လို့ခေါ်တယ် chocolate ကအမည်ဒီ Belgium ရဲ့အမှန်တော့ Belgium လည်းအမည်ပဲ chocolate လည်းအမည်ပဲဒါပေမဲ့Belgium chocolate ဆိုတာ Belgium မှာလုပ်တော့ chocolate လို့အတိတ်ပဲရတာပေါ့နော်အဲ့မျိုးပြန်ရမှာပေါ့အဲ့လိုပြောချင်တာပေါ့နော်ဟုတ်ပြီနားကြောင့်မလို့ဒီ proper adjective ဆိုတာနာမည်ကို adjective လို့တုံးထားတဲ့ adjective တွေဖြစ်ပါတယ်အဲ့တော့ subject pronoun ဒါ pronoun ဒါ possessive adjective ပြောချင်တာကဒီမှာက possessive adjective ကိုပြောချင်တာ my တို့ your တို့ his တို့ her it's our your their ဒါဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ဒါပိုင်ဆိုင်မှုပြ adjective ဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခါကျွန်တော်တို့ this that these those ဒါတွေကြတော့ကျွန်တော်တို့ဒါ pronoun လည်းဖြစ်လဲတုံးတယ် adjective လည်းဖြစ်လဲတုံးတယ်ဆိုတော့ဘယ်လိုမျိုးကွာခြားတယ်လဲဆိုတော့ this chair ဒီမှာကြည့် adjective ဆိုလို့ရှိရင် this ရဲ့နောက်မှာ chair ရှေ့မှာလား chair ရဲ့ရှေ့မှာလား this chair that car ဒီမှာကျတော့ this is ဒါ this ပြီးတာနဲ့တော့ခါတဲ့ verb လာရင် noun မရှိတော့နော်ဒါကြောင့်မို့ noun နဲ့သုံးပြီးဆိုရင်ဒါ adjective noun မပါဘူးဆိုရင်ဒါ pronoun ဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့က distributive နော်ဒီခွဲဝေမှုပြတဲ့ adjective တွေပေါ့နော် each of နော် every either every both each every နော်ဒါတွေဟာဆိုလို့ရှိရင်ကျွန်တော်တို့ခွဲဝေပေါ့နော်ဒီမှာ either neither one none both any နော်ဒါတွေဟာဆိုလို့ရှိရင်ကျွန်တော်တို့ခွဲဝေမှုပြဖြစ်ပါတယ်ဒါကြတော့အမေဆိုတဲ့သူကpen ရဲ့ရှေ့မှာနော် whose pen which book which notebook what's your name what's your answer နော်your answer ဆိုတာ noun ပေါ့နော်what kind of plan kind of plan ဆိုတာကလည်း noun what kind of plan what a beautiful mountain no what a beautiful mountain now ဆိုလိုချင်တာကဒီ adjective ကဏ္ဍမှာဆိုလို့ရှိရင် noun နဲ့တွဲတဲ့
စကလုံးနေနော် noun ကိုအထူးပြုတဲ့စကလုံးနေပါနော် who is this dress for နော်အဲ့လိုမျိုးဟုတ်ပြီနောက်တစ်ခါဆိုလို့ရှိရင် type of compound adjective ဆိုတာရှိတယ် number နဲ့ noun 2 week break နော် airtight sail polo neck top recording breaking snow quick witch lady နော် game of throne actor game of throne မှာပါဝင်တရုပ်ဆောင်တဲ့နော် actor ပေါ့နော် pro bono walk get out now look အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးရှိပဲဟုတ်ပြီ articles and adjective too တဲ့နော်ဒီ article တွေလည်း an တွေလည်း adjective တွေပဲဖြစ်ပါတယ်ဆိုတော့သူက noun တွေရဲ့ရှေ့မှာရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါ compound adjective ခုနပြောသလိုပေါ့နော်ဒါဆိုလို့ရှိရင်တော့5 minute 3 hour 10 story နော် mount watering record breaking နော်ဒါတွေလည်းပဲကျွန်တော်တို့ဒီ adjective ဖြစ်ပါတယ် ordinal number နော်1 2 3 4 5 first second third နော်ဒါတွေလည်းကျွန်တော် adjective အမျိုးအစားဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခါဆိုလို့ရှိရင်ကျွန်တော်တို့က adjective မှာ degree ရှိရပါတော့ degree ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ positive degree comparative degree superlative degree ဆိုတာရှိတယ်အဲ့တော့ positive degree ဆိုတာတစ်ခုတယောက်တည်းကိုပဲပြောတဲ့အဆင့်ပေါ့နော်နိုင်ရှင်အဆင့်ဆိုတော့ဒုတိယအဆင့်နိုင်ရှင်နေဆိုမှတော့နောက်နေရောက်ပေါ့နော်တစ်ခုအဲ့လိုမျိုးနိုင်ရှင်တာဖြစ်ပါတယ်အဲ့တော့အမြင့်ဆုံးအဆင့်ဆိုရင်တယောက်တစ်ခုနဲ့အများကိုနိုင်ရှင်တဲ့အဆင့်ဖြစ်ပါတယ်နော် degree adjective မှာ degree ၃မျိုးရှိတယ်နော်